ไอ้หน้าเปล่าบ่มีติยกูอยู่กูอยู่กูมีมีผิดไหนล่ะไม่ผิดไหนล่ะไม่สิ้นซ้าอูเลยตุ๊กตุ๊กกูเรียกมันมีเจซ้ํามีเนี่ยตุ๊กเด็ดเลยชัวเอาจ่อพี่อ่ะกูเรียกอ่ะล้วนจินน่ะกลับมาฮึไม่เปล่าไล่ฉิมฉับชินนี่ตาเฮ้ทําไมนี่มาอ๋อนี่อยากจะกูตากูก็เผ่ตัวฉันจะตีนน่ะนี่หมึดแตะไปแล้วยาวเลยเลยอเปญญะลุษิงง่าด้วยปาร์ตี้วันเสร็จเวลามั้ยเด้ เอ้ยมาเลยเฮ้มะม่วยอ่ะตะเจปาร์ตี้วันเสร็จเดียวเดี๋ยวบ้องจิอ่ะมะม่วยลาบ้านเนี่ยสุเปื้อลงไม่เอาดิอ่ะเวลาอู้มาเนี่ยมาปาร์ตี้เนี่ยเนี่ยเลยเฮ้ง่าก็ป่วยนี่บ่ทันบ่ตะซงแล้วไปไว้ป่าล่ะฮะโหปาร์ตี้เนี่ยอะติดดีห่าจะแท้มากูไม่ชั่วได้งาบ่างาชั่วมาบ่เฮ้ไปซะมาเนี่ยตะแท้ๆบ่ามีติเฮ้ง่านี่ก็ไปหมดจนบ่ป่าว โอ้ง่าเอาจ๋าเลยง่าเอาเมียตะนุ่นนี่ก็ไปถ่าล่ะสรุปง่ากูไม่เอาไปหมดเลยไปก้าวมาเลยแหละเจ้าจ๋าเมียก็เปลี่ยนไปปาร์ตี้เวลามั้ยสรุปว่าเนี่ยยันผิดเนี่ยเลยเมียฉิ่นเลยไล่จ๋าฮึนี่เด่นเนาะนี่อยู่อะไรอ่ะหนูนี่จ๋าตีนเปียวพี่เนาะกูง่าสิเล่ละอะจริงเปียวมาบ่าวเฮ้ง่าอำนาจไหนนี่เปียวล่ะบ่ากูตาอูมูมีเปลี่ยนล่ะนุ่นนี่เมียตะเจ๊ะๆยันผิดตาเนี่ยเม้ตัวไปล่ะง่าแลยันผิดจนบ่หม
နှစ်ကုန်တော့ရာသမားလေးတွေစုဆောင်ပြီးတော့အိမ်လေးကိုလည်းအစ်ပြန်ပြန်ဆောက်ရမယ်ပြီးတော့ရာခွက်တစ်ခွက်လည်းအစ်စ်ထက်ဝယ်ဦးမှာပါပဲလိုက်ရှောက်နေတဲ့အောင်မေလာ။ဟိုငါရဲ့ခြေတော်တွေကတူးတူးတိအောင်သွားနေတာကွာ။
ไอ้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 ไอ
င်းလိုလမ်းလေကောင်မှအရက်ပလင်းကန်ပြီးအရက်သမားဘွယ်ခံနေတဲ့ကောင်ကိုကနက်နက်လေးမှအဖတ်လို့မှာမဟုတ်ဘူးခင်ဗျမလိုက်မိမလေးရှောက်ပြောနေရတာဒါကငါတော့မလို့မဟုတ်ဘူးကွာငါသိချစ်တဲ့မမကွန်းအိမ်ကနတ်ဆင်မှာရှိတဲ့ကိုကြီးကျော်ကိုဆက်တာမလို့ဟာဟာငါသိချစ်ရတဲ့မမကွန်းကြီးအသေးနှလုံးလေးကိုတိမ့်ပိုင်နိုင်ဖို့အတွက်နှောက်ရှက်နေတဲ့နတ်ဆိုးတွေကိုဖယ်ရှားပစ်ဖို့ဆိုတာမင်းရင်ဘတ်ထဲမှာမြင်းမြင်းမှတ်ထားလိုက်ဟဲ့ဟဲ့ဟဲ့ငါ့လက်ကိုဆွဲနေမဆွဲဘူးဟဲ့ကဟဲ့ငါ့လက်ကိုမဆွဲနေလို့ကွာမဆွဲဘူးဟဲ့ဟိတ်ကဆွဲလဲမဆွဲနဲ့တော့အမေငါမင်းကောင်းမလားကိုရိုလေးဘာမှအလုပ်မကြလို့လည်းမသိဘူးဟဲ့ငါရင်ရောက်တယ်ဆောဟဲ့ငါရင်ရောက်တယ်ရောက်တယ်ကွာဟဲ့ငါအရင်ရောက်ငါအရှိထိုင်တာပေါ့ငါမမဘုန်းသူဘေးမှာထိုင်တယ်ကွာငါမမဘုန်းသူအရှိမှာပေါ့ဟုတ်ကဲ့ဒီနေ့ဘာလို့ဖြစ်လာကြလဲခုနနမိတ်ပြရတယ်တော့မှန်တော့မနေတူပဲမမမကနန်းနန်းမရှိတယ်လေဟိုကိုကြီးကျော်ရုပ်ရှင်မှာကျွန်တော်ဒီရေပလီလေးဆက်ပြီးတော့ရာဟုတ်ပြီးတော့လေကျွန်တော်ရဲ့အချစ်ခင်လေးထောင်လို့ပါစီလို့ဆူတောင်းပေးနော်ဆူတောင်းပေးပါစီထောင်လို့မယ်ပေါ့ငါလို့ထောင်ပြီးပါဟုတ်ဘူးကိုကျွန်တော်အုံဒီကိုလေအိမ်နဲ့ကနမင်းကြီးမှာဆက်ပေးပါနော်။နောက်ပြီးကျွန်တော်ရဲ့အချီကြီးကိုတာယောင်လို့ဆူတောင်းပေးပါနော်။အေးဆူတောင်းဝင်ပါစေ။တာယောင်မလား။တာယောင်ပါပါတာယောင်ပါ။ဖြောင်ပြူးမှာလို့တာယောင်မှာကွာ။ဖြောင်ပြူးမှာတာယောင်မှာကွာ။အဖြောင်ပြူးမှာပါလို့ပြော။ဟဲ့ကဟဲ့တော်ကြပါတော့။ဒီနေ့တော့မရဘူးငါဘသူ့ကိုအရင်ဆက်ပေးရမှာတော့။မမဟိုအရင်ဆက်တဲ့လူကအရင်ဆူတောင်းပြရမှာလား။အေးပေါ့။အဲ့ဒါဆိုကျွန်တော်အရင်ဆက်ကျွန်တော်ဆက်ပေး။ဟဲ့ငါအရင်ဆက်ပါ။ငါအရင်ဆက်ပါ။ကိုကြီးရောအရင်ဆက်လိုက်ပါ။ဟာနေဦးခဏနေဦး။ကဲကိုကကိုဆက်ကြ။အရင်ဦးရဲ့လူကဆူတောင်းပေးမယ်။အားကြပြီ။ဆက်လိုက်ပြီ။媽媽媽媽媽媽呀故意叫我咪哎你那我咪哎你那我咪拿你哎你那我咪拿我咪拿你罷了了嘛卡住了大家忙活啊哎呀你緊緊的啊打住站呢啊打住打住逼緊的是嘛我過我那那嘛緊緊的是路拿啊逼啊拿逼緊的是嘛我過啊逼啊你你這個卡逼打嘛拿哎媽媽過站呢啦站呢起碼我出咯起碼叫你的別嘛呢我哎嘛哎嘛媽媽過的媽過的媽媽過耶ငါရဲ့တွက်ချက်မှုအရာဆိုလို့ရှိရင်တော့အာဖရိကတိုက်ကစိန်ကျော်ကဆူနာမီတန်ကြောင့်အခုဆိုရင်ဒီတောထဲကိုရောက်လာဒီတောထဲမှာစိန်ရှိရမယ
笑不笑咪？我这辈子真的别动了呗。佩，佩，怎么又？我没有在跟他们表完嘞。我这辈子真的把这说嘛，咋还表露一下嘛啦？佩，怎么又在跟他们表了？ 都没事，阿皮都来陪，阿皮都来，那要得嘛，那露米亚嘞，阿皮那怎么也不玩了，阿皮在偷笑流氓，这给了怎么样？阿皮这，别再对我那老大吧，阿皮，可阿皮，别再也吃的，别再拉伊拉阿皮啊。 睡梦姐，莫讲你阿妈，阿爸把我爸表妹在骂你，阿妹这样阿妹母，阿妹老母，这次才快没救呢，阿妹也不话嘛，阿妹娘阿妹表，阿妹妈阿妹老大，要钱表来帮我陪啊。 怎么多啊，皮皮？怎么多啊，皮皮？怎么多啊，皮皮？啊！哇，皮皮！妈的，让你了，别吧，皮皮！开不？行。电脑上，俺这上的别皮，俺让你们搞破坏别皮。我对了，皮皮，怎么又在干这个？都认识你说，皮皮，再搞你了，路。啊，我这边在干活呢，你要是看表了，下不啦？ 坐那，那会俺先坐那，不坐，我会坐的高嘞呗。嗯，老总，我们家进来，陪俺王斌了，好，我也把他进来。坐，我爸比，我爸比，我这弄的了，好，我爸比。五六。 铺了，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 铺了
ါရှင်။မင်းတို့အလုံးအံ့ဩသွားစီရမယ်ဆိုတဲ့အတိတ်နမိတ်နဲ့နာမည်ပေးထားတာ။ဒါကြီးကစိန်ရိုင်းတုံး။ဟင်?ကားရက်တရားကြောတော်ရှိတာဗျ။ဟာ။အဲ့ယူ။ဘယ်ဘက်တွေ့ရတာ။ဥလုံးကလည်းဗျာ။ရှာဖွေလေးလေးတွေ့ရှိလေးလေးတဲ့။ဟုတ်
ုလို့ဟိုဒါဒါယူလေဒီထဲထည့်ပြီးတော့ဟိုကျွန်တော်စမ်းတက်ပေးပါလားဟာမင်းအဲ့တော့ကြည့်တဲ့အတူယူထည့်အောင်ငါမှလုံမရှိဘူးကွာဟုတ်လားအဲ့ဒါကျွန်တော်ကြည့်ရအောင်ဟာဟုတ်တယ်ဗျာမတော်ဘူးဗျာဟိုရှုပ်ပါလားဗျာဟိုဒါယူဒီထဲကိုတခါလေးထည့်လိုက်ပြီးတော့လောက်ပါဦးတော်စမ်းတက်ကြည့်လိုက်ပါလောက်ပါလောက်ပါအေးအေးမင်းပြောတော့စရိုင်းလုံးဆိုကိုမအေးပြောနေပြီကွာ။ဟောဥလုံးကလည်းဟိုအေးပြောတဲ့စိတ်အမျိုးစားဖြစ်မှာပေါ့။ဟာဖေးရတော့စရိုင်းအေးပြောမှလည်းမင်းကတမျိုးစရိုင်းအေးမပြောဘူးလား။ဖေးရစရိုင်းလုံးမှလည်းကွာကြောက်ချင်တုံးကြီး။ဟာကြောက်ချင်ဟာကျွန်တော်ကစိတ်ရင်းလုံးအောင်မလို့တော်တော်လေးကကောက်လာတာဟုတ်ဒါဆိုလို့ရှိရင်ဒါဟုတ်ဥလုံးတုံးဖို့ယူထားလိုက်တာငါဘာလို့ယူရောဥလုံးကလည်းဖိုးလေးပါထိုးတဲ့ခါကျတော့ကြောက်ချင်နေပါလေလိုတယ်လေဥလုံးကမလိုဘူးကွာယူဟုတ်ဒါဆိုလို့ရှိရင်ဥလုံးသမီးခင်ပွေးတုံးဖို့ပြီးလာဘာကွာဟုတ်လေဥလုံးကဟိုဒီဒီကြောက်ချင်ုံလေဟုတ်ဂျိုင်းနေပါဒီမှာလိမ့်လို့ရှိရင်အနားပြတ်ပြီအနားပြတ်ပြီไอ้เนี่ยลูกอเยกโกตอดเด้อเยกตอดดอไส้ปูညစ်เด้นัวชาတော့ก้าวมาชายาเลยชาวนัวกูบาดากูมู่ราบาผิดเลยบาผิดเลยกูบาดากูมู่ราบาผิดเลยบาผิดเลยตอกลาเปลี่ยนมีล่ะดิอเยดิเศร้านี่มั้ยมิล่ะยันพี่ผู้แม่มาเลยแม่มาเลยบาได้วันเสร็จโอ้อดีญานเนี่ยยาวมาไม่ยาวอ่ะล่ะบาเกษาไม่ยาวหึแลยังไม่อยู่หูดิจုံนัวดิบาทวาบิเล้งเนี่ยโหตาอู้บาเหรอชื่อจกกางๆเม้ดิเนาะชื่อกางๆผีกางๆผีแลก้าวมาไม่ก้าวดอดากว่าอ่าปัตนาชินะปัตนาถัดเด็ดเลยดาวอ๋อชินมูပြီးတော့ရှောက်ပြောနေတယ်เนาะจုတ်ก้องๆဖြေပါလို့ชินก็ပြောနေတယ်ก้องๆဖြေပါมาอะลีตั้วกินลูกจုံตู้เลยนวลเนี่ยกုံเนี่ยอกုံรู้อ่ะมาไล่ชาได้ชาไม่ถွေกูแล้วหมดด่าเต็มပြီးတော့ပြန်ลาโอ้ชีสูแมสุเลยก่มมาบีฮะโกตาอูบ่าชีลุบบ่ก้าวล่ะชีเสร็จแล้วจุกโดบ้านไหนยินนี่ลุกกันมีซ้อตอกจําแล้วเปียวซะมองเปียวซะมองอ๋ามีเกนี่เปียวโกเป่งแท้ไม่ไหนบ่เป่งไหนมู6ล้าหลอกยินนี่ไส้ปิ้วละได้ตีนันยอนัวอ๋อนัวแล้วอ๋อกုံถั่วกုံนะเอ้ยไอ้ถั่วบ่ไอ้ปอกกูชินมาแน่พ่อแม่ชินมาแน่พ่อแม่เปียวดันเน่พ่าอ่ะดันเน่พ่าวิเปียนละเด้อ๋อရှင်အဲ့ဒါနဲ့ဖိုင်လို့ရမလားအခုဟာလေကျုပ်တို့အရင်နေ့အကောင်လုံးကုန်သွားတာအမျက်ရဖို့ပြောနေအရင်တော့မရှိတော့ဘူးအရင်နေ့တော့မရှိတော့ဘူးတိတ်လားမီသိဒီကြောင့်ပြောလားဟမ်နေတော့ငွေမက်လားလားဟမ်ရမယ်အဲ့ငွေရမယ်ဟာမိုးနဲ့မင်းရေကျုံမိမမီသိကအရင်ငွေမက်လို့ငွေလုံးငွေကြီးတစ်လုံးတော့ก้องเงินบัวปิดชะเลยซ้ําว่ะเปียชิงอ่ะถ้าจกกูเจ๋งซาไต่เนี่ยป่ะนี่ห่มล่ะห่มตองไปด่าตองไปด่าอ๋อตองไปด่าห่มล่ะเอ้าล่ะสรุปว่าจกก็แลชิ่นตัวกูถัดพี่รอสุตองไปล่ะแม้ตะจามินี่ชิงจ๊ะมาแลดีพวกมาเนรกูไม่เปียวหรอกบ่าวโม้จ่อไล่เอาลงไล่ปิดชะไล่ป่ะด่าปิดชะไล่ป่ะด่าเอ้ยเอ้ยมาง่าซ้องนี่ฮะจริงๆเหรอ
่าจุ๊บจ่องดาโอ้ญาหวยร้องเงยยาบาซีลุงาซุนายดอฮะเนี่ยมูจุ๊บဖြစ်ပါซีလို့ကြိမ်လိုက်တော့အဲ့ဒါဟိုတရားမင်းကြီးอ่ะဒီငွေလုံးอยู่มูจุ๊บဖြစ်သူတို့ပြစ်ချင်တာနေမှာဗောဟုတ်လားအေးဘယ်ကတော့အော်လက်လိုက်တာကွာဟုတ်ကဲ့မို့လားတော့ဟောဖြောက်ကွာပူနေနေလေပူနေနေလေဟုတ်လားဟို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 ဒီလုံးကိုကျုပ်တို့ဘာလို့ကြောက်လဲဂျင်းစားတိုက်ပြီးကြလာတယ်ဆိုတော့အိမ်မှာထားလို့မကောင်းဘူးတနေရာတော့ပြင်ဘီကောင်းလာပါအစလုံးနေပြီအိမ်မက်မိတာပဲသူ့ကိုပြန်လာမှာပေါ့အေးအေးမင်းတော့အိုက်ဆက်နေတယ်ကွတူတော့ထူးစက်နေဘာထူးစက်လာလဲကျုပ်တို့ညာကျိန်လိုက်တာလေအဲမနဲ့ကြတော့ဒီလုံးရောက်လာအေးဒီလုံးကိုလဲတွေ့ရောကျုပ်တို့ပျောက်သွားတယ်နွားနဲ့ကုန်ပစ္စည်းတွေအိမ်ကိုဆက်ဆက်မိတယ်ပြန်ရောက်လာတယ်ဟုတ်တော့ဟုတ်တယ်နော်အေးအဲ့တော့လေဒီလုံးရောလေကျုပ်တို့သွားမပြစ်ဖက်နဲ့လေဟိုတရားမင်းကပေးတာဆိုတော့အိမ်မှာပဲရိုးရိုးတိမ်ထိုင်ကောင်းလားအေးကောင်းတယ်ဒါမော်ရီမဒီနာဟာဖြီးဖြီကောင်းကြီးတို့ပုံမီးရှူကြည့်အရောင်အောင်ပြုံးတော့ဒီတိုင်းပဲဗျာဥလုံကအကြီးအပေါ်ပဲထူတော့လေအဲ့ဒါဘာတက်လဲဆိုစမ်းပြီးစမ်းပါဗျာဟုတ်ထိလုံးရုံမပြရရအဲ့လိုရတာဒီလိုဗျာမိုးနဲ့မင်းရဲ့ကျုံမိမမိသင်းကအရန်ငွေမဲ့လို့ငွေလုံးငွေကြီးတစ်လုံးတော့ကောင်းကင်ဘွားပြစ်ချလိုက်စမ်းပါဗျာကြာမင်းကြီးရှင်ကျမလည်းဒီဘုံမှာနေတော့ကမပြောတော့ပါဘူးမိုးကြောလာအလုံးလိုက်ပြစ်ချလိုက်ပါတော့ပြစ်ချလိုက်ပါတော့တောင်းဒီအလုံးကမင်းထင်တယ်လို့ငွေလုံးမဟုတ်ဘူးမင်းမထင်တယ်လို့မိုးကြောလုံးလည်းမဟုတ်ဘူးကွာအဲ့ဒါဆိုဘာလဲဦးလုံးဒါရေမြေလေမီဓာတ်လေးပါနဲ့နောက်ပြန်မလေးဆင်ထားတဲ့ဓာတ်လုံးကြီးကွာဓာတ်လုံးကြီးဟုတ်လားငါသိပြီငါသိပြီဘာသိတာဦးလုံးဘာသိတာငါဝတိပိတ်ထိတ်ထန်ဝင်နေမှသိတော့နှကောင်းနှမျက်တရငါစီပို့လိုက်တာအဲ့ဒါမင်းဝိုင်းလည်းမှားပြီးကြသွားတာအော်မဖြစ်နိုင်တာဗျာနေ့တရတော့မှားပို့မလားဗျခင်ဗျားစီပို့ခြင်းခင်ဗျားဝိုင်းလည်းရောက်အောင်ပို့ပါဗောတာဦးငါညအိမ်မက်မက်တယ်ငါအရန်လိုချင်တဲ့ဓာတ်လုံးကြီးကိုငါစီပို့လိုက်မယ်တဲ့ဟောအခုမင်းလာပို့ပြီလာပို့တာမဟုတ်ဘူးလေဒါလာပြတာလေတာဦးအဲ့ဓာတ်လုံးကြီးငေါက်ပေးပါဟာပေးလို့မရဘူးလေဗျာဘာစမ်းလို့လဲဗျငုတ်ကနာကြီးထွက်ရလမ်းတဲ့ကငါ့ကိုမေးကူညီပါကွာ哦ခင်ဗျားလည်းမကူညီနိုင်ဘူးကျုပ်လည်းမကူညီတော့ကျုပ်သွားတော့မှာဗျာတာလူခပေးခဲ့ပါဝါရောက်မပေးပါဘူးတောက်တောက်ခပေးခဲ့တာပေါ့မပေးပါဘူးမပေးဘူးဗျာပဲပဲပဲမပဲပဲပဲငါ့ကြလုံးပဲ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 မပဲပဲပဲတာဦးတာဦလာလာကြားလာပြီအတွင်း38မိအပြင်း38မိညောင်မင်းစောင်းနဲ့မပါဘူးလောက်ချိနိုင်ဘူးဒီမနက်ကတော့
ရှာမရှင်နဲ့နင်ကိုဝယ်နေတဲ့အတွင်း38မင်းအပြင်း38မင်းနဲ့ငါကတကောပူကြည့်တဲ့ဟာနားလည်လားဒီမှာနေအောင်ငါကင်လိုက်ရမယ်အိုးကင်တော့မကင်ပါနဲ့ကင်မှတော့ကြောက်တယ်လှုပ်ချပါပြီလှုပ်ချပါပြီဘာကိစ္စလဲနင်ကိုအကြောင်းမဲ့နဲ့ငါအတန်ထင်ပြတာမဟုတ်ဘူးကိုတင်ကြည့်ရတာပဲကြားဘူးပါလေရှာမရှင်နဲ့နောက်ကတော့မှနင်ကိုငါအတန်မဲ့ပြတာကိုမပြသေးဘူးဒီမှာနောက်တစ်ပင်အစည်းအဝေးကအရေးပေါ်အီးမေးလ်ဝင်လာလို့နင်ကိုငါလာပြောတာသိလားနဲ့ဒီမှာအီးမေးလ်ရှိလို့လားအင်တာနက်တော့ရှိသေးတယ်ဒီမှာနင်တို့လူလောကမှာနေရှိတာမဟုတ်ဘူးဟာငါတို့နတ်ပြည်မှာလည်းနတ်တို့ရဲ့အဋ္ဌိပတ်တကုနဲ့အကုန်ဖန်ဆင်းလို့ရတယ်ဟာနင်လျှောက်မေးနေရတယ်ငါပြောမယ်ရွေချက်တော့ပျောက်နေပြီဒီမှာနောက်ကမှတေချာနားထောင်အီးမေးလ်ဝင်လာတယ်နင်ရဲ့အသက်အန္တရာယ်တော်တော်ဆိုးရင်ရတယ်တဲ့ရှင်ကျမအသက်အန္တရာယ်ဆိုးရင်ရတယ်ဟလားဒီမှာကြောက်တော့တခါနဲ့ထိုင်ချင်ဖို့တော့ဟဲ့ဒီမှာနောက်ကမှနေရဲ့အတိတ်ဝကျွေးကတော်တော်ကြီးတဲ့အတွက်ကြောင့်နတ်တို့ရဲ့လောကကိုပြန်ပြီးမခေါ်နိုင်အောင်လို့နင့်အသက်ကိုဂရေဆက်ရမယ်ကြားလားဂရေဆက်ရမယ်အေးအဲ့ဒါဆိုလို့ရှိရင်ဒီဆိုတဲ့တင်တန်းတက်ရမှာပေါ့နော်ဟာဘာလို့ရှောက်ပြောနေရတော့နတ်ကတော့မအဲ့ဒီဂရေဆက်ဖို့ပြောတာမဟုတ်ဘူးနင့်အသက်အန္တရာယ်ကိုကာကွယ်တဲ့အနေနဲ့ဖနေနန်းနဲ့ဂရေဆက်ဖို့ပြောတာကြားလားဒီမှာနင့်ကိုနာနာပူနေတယ်လေဟိုခတ်ချောချောတာတေးကြီးကိုနင့်ရေလာမြောင်းပေးလို့ရအောင်ယူမယူရင်နင့်ပြေးပြီးလို့တော့မှကိုတော့မဟိုကြီးဒီကြီးနေလေငါနှောက်လိုက်ရမလားမလုပ်ဘူးမလုပ်ပါနဲ့မလုပ်ပါဘူจวามะถั่วตอเหมี่ยวตู่หญ่องปี้หนอฉีติยาตะยาเป็ดลินต้อตู่หวยนัดสินติปิชานัดสินติปิหนอกแฟตวยต่วยเมียนอั่มวยฮะนัดสินติปิหนอกแฟตวยต่วยเมียนอั่มวยฮะเมียนอ๋อลาพี่รออั่นอ๋อหลบจานี่ผิวขี้เยดนาไต่สาล่ะดิตุ้ยมั้ยตุ้ยดอเลยยอถิ่มมาล่ะตุ้ยยัวมะถั่วตอเหมี่ยวตู่เหมียวตาเหมี่ยวแค่ยัวมะถั่วตอเหมี่ยวตู่เหมียวกี้หนอฉีติยากี้หนอฉีติยาเกียวเฮ้ติ2 3 4 5 6กูเลกูนะกูจะกูคู่กูจิกูคู่ติยาฮะเอย่าพี่ดิต้อโตวินนัดสินติปิชาเอย่าพี่ต้อโตวินติต้อติต้อเรวินNothing to be. Nothing to be.
နောက်ဖက်တွင်တွေ့မိအမွေလက်စီနောက်ဖက်တွင်တွေ့မိအမွေတော်လားမောင်တော်ရဲ့နံပါတ်တော့အတုစာရေးပြီဟောဒီတိုက်နန်းနေပြီမောင်တော်ကိုစောင့်နေရနှစ်ထောင်ပေါင်းများစွာကြာပြီမောင်တော်ရဲ့啊再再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 再ဒီမှာခင်ပွင့်ရဲ့အလောက်မြင်ရဘူးလို့မပြောနဲ့ခင်ပွင့်ဟာဟာခင်ပွင့်ဟိုနေဒီဝေစားကြီးနေတယ်ဒီမှာဘာလာလုပ်နေလဲဟမ်ဟိုဂျာဇဝင်ကားနေရလို့လေဥစ္စာဆောင်မအိုက်တင်လာလေးကျင့်နေတာဟာအိုက်တင်ကျင့်တာများဟာနေကိုယ့်အိမ်မှာကိုကျင့်လဲရရတဲ့ဟိုဘာဖြစ်လို့တော်ထဲမှာလာကျင့်နေတာအိမ်မှာကျင့်ရင်ဖျောက်ဆူတယ်အာဝဲဝဲသွားဆိုလို့အာဒီမှာလာလေးကျင့်နေတာဟောတော့တော့ပါငါယေဒနာတိုက်စားအောင်ဝင်လို့လိုက်ရှာနေတာဟောဘယ်ရရနာပိုက်စားအောင်မလဲအဲ့ဒါအဖေခင်ပွင့်ကိုလမ်းချလို့ရှိရင်တွေ့အောင်လို့ဆိုပြီးတော့လမ်းညွန်တာလားဟမ်ဟုတ်ဒါနေရတာဟုတ်တယ်အဖေကလေကန္နာကြီးသမားဆိုတော့အဖေနားလဲအောင်လို့တပောင်လေးနဲ့ရေးတာလားတပောင်နဲ့ရေးတာလားသွားပါရလိုက်လဲလိုက်တဲ့သားပါပါဗျာကျောင်းအိမ်ဝမ်းရှိတာကားစီးလိုက်တယ်တော့ဟုတ်ချက်ကြီးလာဖြစ်ပါလိမ့်မယ်ကွာဟုတ်ဟုတ်တော့ကားပေါ်လူမျိုးဆက်လိုက်ကျောင်းလေးနေပါကြီးစရှိလို့ပါအဲမောင်သားလို့အိမ်ကွယ်အဟုတ်ပါခင်ဗျကျွန်တော်တာဦးပါထိုင်ပါခင်ဗျထိုင်ပါဥပဥရဲ့ဒါမောင်သားဥစွာတိတ်ချတယ်နော်တိတ်ချပါရခင်ဗျာဟိုတွေ့ရလုံးနဲ့တိတ်ပါရခင်ဗျာကျေတော့တိတ်ကြရတယ်ဟုတ်ကဲ့အတော်နာမည်ထုံရင်းမှာမင်းကတော့တိတ်မှာမဟုတ်ဘူးမင်းအဖြစ်ဥပဥကအတော်ယောက်ျားအသက်ကိုကဲခဲ့တာကွအတော်ယောက်ျားတော်ထဲမှာကြားကြိုက်ခံမှဆဲဆဲမင်းအဖြစ်ဥပဥကအဲ့ဒီကြောက်ရဲတဲ့နဲ့ခုတ်တတ်ခဲ့တာတဲ့အခုတော့အတော်ယောက်ျားလည်းမရှိတော့ပါဘူးသူကွယ်လွန်ခဲ့ရင်လည်းသူ့ရဲ့ကျေးဇူးရှင်ဥပကကိုရှာတော့ကျေးဇူးဆက်ပါစို့အတော်လာခဲ့တာပါကွယ်ကျွန်တော်အဖေကလည်းဆုံးသွားတာကြာပြီခင်ဗျဟုတ်ပါတယ်မောင်သားဦးရေအတော်အောင်ကြားလည်းမသိငယ်မှားခဲ့ပါတယ်ဥပကကွယ်လွန်သွားရင်တော့သူ့ရဲ့မိသားစုရှာပြီးတော့ကျေးဇူးဆက်ပါစို့အခုတော့မှအတော်မနှမ်းမေးပြီလားဟာမောင်သားဦးဟမ်ဒီမှာငွေ300ပါတယ်မင်းတို့ကသားကြည့်ရတယ်ရင်းနှီးပြီးစားကြနော်တော်တော်အိမ်မတက်ပါဘူးတော်တော်ရယ်မတက်တော့ပါဘူးကွယ်တော်တော်လည်းမြို့ကိုပြန်ရမှာမဟုတ်ဘူးဘယ်ချက်မှာသွားမှာနော်ဟုတ်ကဲ့ပါမိမရေမိမရေဒီလုံရင်အကျိုးပေးပုံတော့နော်ချစ်ချင်းလင်ငယ်ကြည့်တဲ့မှာတိတ်တရာအလိုလိုအိမ်ပေါ်ရောက်လာတယ်နော်ဟုတ်တယ်ကျုပ်ကတော့လေခုချိန်ဒီအိမ်မက်မက်တယ်လို့ပဲထင်းနေတော့မယ်ဤသမောင်ရှင့်ဦးလေရှင့်ဖေကမသေးခင်ဒီအကြောင်းတွေပြောပြခဲ့ငါလဲစဉ်းစားနေတာငါဖေကဘယ်ချင်းကဘယ်တော့တယ်ဘလို့ဝင်သွားပြီးဘယ်เจ้าဘာရင်းနေတယ်ဘလို့ကောက်ခံမှန်းကိုမသိပါဘူးဟာဟုတ်တာရှင့်ဖေကညာဘက်လက်မမွေးကြတယ်မပါဘူးလေလက်မမဘက်နဲ့ရဲရင်ကိုဘလို့ကံပြီးတော့ခုတ်လိုက်တာတော့
ခဲနဲ့လည်းနဲ့ခုတ်လာမှာမသိဘူး။ရှင့်ဘီကဘယ်မှတန်ပါဘူးရှင်။ရှင့်ဘီကျမရောက်ခမကြီးရလေ။သူ့တော်ကောင်းကြားမပြောနဲ့။ချင်းနေချင်းနဲ့တော့တတ်တာမဟုတ်ဘူး။ဟုတ်တယ်ဟာ။အိမ်မှာအလူတွေပါလွတ်လို့ရှိရင်လေ။မေကကြည့်လေးပါတတ်ခိုင်း။အဖေမတတ်ရဲဘူး။ကြည့်ချင်တဲ့သောပြီးထောင်ကျုပ်တွေစင်လာလား။မိချင်တဲ့ကောင်းမိရတဲ့အဲ့လိုမျိုးဟာ။ဘာပြေပေါ်တော့ကျုပ်တို့လုံးလုံးစရဒီလုံးကြောင်းမလို့အခုလိုစီးပွားရေးတက်ပြီးတော့ပတ်စံရလာတာအဲ့တော့ဒီလုံးကြီးထပ်ပြီးတော့ဆူတောင်းလာတာမိမွားကြလာတဲ့ငွေလုံးရှင်ကျမတို့လည်းများဒီတဲ့ပို့ပြီးတော့ချမ်းသာအောင်စီးပွားလက်လာပါဒီပွင့်လန်းအောင်ဆက်ပြီးတော့စောက်ရှောက်တော်မူပါအမမရှင်ကဘာကိစ္စအတန်တိဆူတောင်းပြောစမ်းပါငါဆိုတော့မင်းသိစမ်းမလို့ပါဘူးကွာ။အော်။ရှင်ကငွေလေးသိန်းတရာပိုင်လိုက်တာနဲ့နော်။ရှင်စုတောင်းတယ်မှာနောက်မင်းမရပါစေဆိုတာပါလာရဲ့ပါလာကြည့်နော်။မိသိန်းနဲ့တသိန်းနဲ့ရှိတယ်။ဟွန်း။နှစ်သိန်းရှိလို့ရတော့ဘောလူပွဲထီကိုတက်သွား။ကိုပါစေ။ကိုပါ။ဟာဒီစုတောင်းရလေ။အလုတ်ကန်ဆင်ပြပါစေ။အလုတ်ကန်ဆင်ပြပါစေ။ဦးရင်ချင်းပြီးပြစီမြတ်တို့ပါစေ။မမမမဒါပဲလေတတဝိုင်းနဲ့ဝင်လာမှာတော့တတစီလာတာပေါ့ဟာကျွန်တော်စီကိုလာတယ်တတအိမ်ကိုလာတယ်မမကြည့်ကြည့်မမဟုတ်တော့ကြောပါအေးကြောဒီမှာထိုင်ဟုတ်ပြီဟုတ်ပြီအဲ့မဟုတ်ဘူးဟမ်ဒီမှာထိုင်ဟုတ်ပြီတတဒီမှာထိုင်ဟုတ်ပြီဒါလေးလေအော်ตาซาบทมิ้นนี่ฉิดลาบ่หญองซาเปียพี่ลุกๆมาบ่บ่เอ๊ะเดี๋ยวๆๆตาตามุ้ยได้แล้วกูจองได้อ่ะดิมิ้นหญองหญองแล้วอ่ะเอ๊ะไอ้ก่ออมตะอเปี้ยงจี้เด้อะมันแน่กะตู้โจ้งชูได้ตะคาเด็ดตัดว่ะอะถ้าจองหญองซานเปียเลยบอกได้อะถ้าเปิ้นๆเปิ้นๆโหโหป๋าป๋าเห็นดิโอ้ตาใจตัดแม่ทีนดิมั่นดิฉิดลาล่ะดิล่ะตะตากาลาดาเจ้เยเจ้หิงาดิจ่อเยမောင်လေးမကောကျက်သားနဲ့ကျက်ငါဒီမတည့်ဘူးလေအဘဘလို့မတည့်ရမှာလေကျက်ကျက်ချင်းမဲ့လေကျက်သားခလာသားကျက်ကလည်းကျက်ပဲကျင်းငါလေးကလည်းကျက်ပဲဒါဘာလို့မတည့်ရမှာမောင်ကွယ်ကျက်တော့ကျက်ပေါ်ဒါမှမဟုတ်ဒီကျက်နဲ့ကောင်မတည့်ဘူးလေဘာဖြစ်လို့လဲခွန်ရှမ်းပြစ်ထားတယ်လေကျက်ဟင်းငါသီးနဲ့ကျက်သားနဲ့စားမှာတော့တခါတည်းသိပြီပေါ့မောင်ကွယ်ရဲ့အာနာလိုက်တာမသိလို့နော်မသိလို့ရပါတယ်မောင်ကွယ်ကျက်သားခလာသားလေးတော့စားလိုက်မလေကျင်းငါလေးတော့တင်လိုက်မယ်အခုလိုတာတာရှိ ਉਹ ပဲတခုတခါလာပို့တာကွယ်အဲ့တောင်းစားဘလို့တောင်းစားမှာမလဲဟဲ့ဘလိုက်မေဘလာလုပ်တာ။ဟဲ့။မင်းရေကိုနေရလား။ငါရဲ့ချက်တော့တနာသေးရကွာ။အမမ။ဟိုကြီးကမမဂုံးလူလေးရှိလို့ငါဝင်လာတာ။မမဂုံးလူ။ဒီတောင်းသားရေကို။ဘာလာလုပ်နေလဲ။ဟာ။ဩ။မမပါသာငါလာချင်းလို့လာနေပူပါလို့။ဒီမှာဘလိုက်။မမကတတအင်းဘာကြောင့်လာလဲဆိုတာမသိခင်။ငါပြောပြမယ်။မမကဟာရီကတာတီကြီးစားစီဂျင်လွန်းလို့ဆိုပြီးတော့အိမ်နိုင်ရာရောက်တခုတကလာကြည့်လာဗျာ။မဟုတ်မဟုတ်။ခမင်းနဲ့ဟင်းကိုပြောတာမမမမ။ဟုတ်တယ်လေတတာလေးတယောက်တည်းချက်ပြုတ်စားတော့နေလို့ရှိရင်အလုပ်တွေရှုပ်နေမှာစိုးလို့ဆိုပြီးချက်ပြီးလာပို့တာဥမကွန်ရေဒီကောဘာလို့ရှုပ်လို့လဲစားပြီးအိတ်ပြီးစားရွာရိုးကောမောက်ဆော့သွားနေတယ်ကောပြန်မလိုက်ငါမနဲ့ငါရွာရိုးကောမကလို့တပေါက်ထပ်ပေါင်းပြီးတော့၁၀ပေါက်တော့မင်းမပူပါဘူးကဲပါတတာရေသူနဲ့အဖက်လို့ပြီးရန်ဖြစ်မနေပါနဲ့နောက်နေ့ကျရင်တတာဘာစားခြင်းလဲပြောမမကွန်ချက်ပြီးလာပို့ပေးမယ်တကယ်တကယ်ပေါ့တောင်းစားတယ်ကွာလက်တုတ်တာစားတယ်ကွာတောင်းတာရှိပြီနော်ဗလိုက်အေးဒါမဲ့မင်းကငါအဖက်မလုပ်တော့အဲ့ရမမကုန်းကိုအဖက်လုပ်တော့မယ်တတာဟင်းအဝတ်တွေရောဘယ်လိုလျှော်လဲဒီနဲ့လျှော်တယ်ဟင်းအဲ့လိုပြောတာမဟုတ်ဘူးနေတိုင်းလျှော်လားလို့ဩမကုန်းကတတာတယောက်ထဲနေတာဆိုနေတိုင်းတော့ပဲလျှော်နိုင်မလဲလို့တတာကြီးမှပေါင်းပြီးလျှော်တာဟင်းအားသူနန်းစော်နေမှာပေါ့ဟင်းပေါ့โอเคอะล่ะဆိုလို့ရှိရင်မာကွန်ပေးလိုက်ချော်ပြီးမှလာပို့ပေးမယ်เนาะဒီတစ်ခါမငင်းတော့เนาะငင်းနဲ့ငင်းနဲ့မမကွန်လူကြီးဘာပြောလို့များဒီလောက်တော့အခုလိုပြောင်းလဲသွားတာလဲဗျာဟေးဘလိုက်ဘလိုက်ဒီမှာအင်မတန်ကြက်သေးမင်္ဂလာနဲ့ပြည်စုံနေတဲ့တာတာအိမ်ထဲမှာပိတ်တာမြေမကြနဲ့เนาะနေတိကျင်လားဗလာကြီးနေတိကျင်ငါပြောပြမယ်ငါအဲ့အတွက်ဖူးစာရှင်ကိုငါတည်းကရွေးပေးလိုက်တာလေအဲ့ဖူးစာရှင်စစ်ကတော့ပရိစနေတာလေးတတာပဲ။ဟေ့ပလိုက်မကြားလဲနော်။မကြားဘူးဆိုရင်ဘန်ကထပ်ပြောပြလိုက်ပေါ့ထပ်ပြောပြ။ကြား။ကြားတယ်ကွာ။မပြောနဲ့တော့။မပြောနဲ့တော့။ပလိုက်
နင်းဟိုဒီနေ့ကစပြီးတတာမိကိုတိတ်ပြီဆိုတော့လေဟိုနောက်မှထင်းနေပိုးနေတယ်မင်းအဲ့လိုချင်းယူသွားလိုက်မယူငါမယူအဲ့တင်းနေတာမေကောင်းမေပါပဲရိုက်ခွာလိုက်ခွာဟဲ့ပလက်ကြလေပလက်ကြပေါ့လို့ဟောဒီကညကတင်နာသူကိုမတွေ့ရရင်မနေနိုင်အောင်မပဲဖေကွေးရင်နဲ့ကျွန်တော်မငိုချင်တော့ကိုနူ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 နာလေပါဟိုင်းနားမလဲကွာနားမလဲဘူးဟဲ့ပလိုက်อาจารย์เราอ๋อเฮ้ยจังเนี่ยเชียวอ๋อสอนได้อ่ะเลยว่ะจนอภิกวยล่ะลูกอ่ะอุโรยาแค่เราจนปอกควายพี่ออนี่ล่ะว่ะเอ้ยงาละไม่เอาปอกควายดิว่ะแม้แต่เชียวอ๋อสอนมุจองงาตะตะเปไอ้ด่านแยกดิป่ะบาดิจ๊ะตะตะเปไอ้ด่านจ้าๆดูอ๋ออุโรยาเฮ้ยวะซี้สุดาสกาตะตะเปพี่จิวะซี้เปจิเน่ลูกขอเลยตะตะสุดาอตันงากุ้นสุบพี่จิโนชินตะตะเปไอ้ด่านลูกขอเลยว่ะมัดทาจนคุณหลบออกမမကွန်နူကခိုကောင်တာတေးကြီးကိုရေးပေးနေရတို့လို့ကျွန်တော်ရဲ့ရင်ထဲမှာမခံစားနိုင်လို့ပောက်ကွဲပြီးဟော်မိတာပါမမကွန်နူကနှက်ကြောဆိုတော့နှက်တူကိုယုံနေလို့နှက်တူကဖူးစာခြင်းအဖြစ်ခိုကောင်တာတေးကြီးကိုရွေးလိုက်ပြီတဲ့နှက်တူကရွေးတယ်ဟုတ်တယ်ဖြစ်နိုင်တာကွာဖြစ်နိုင်လို့ပဲခိုကောင်တာတေးကြီးကိုမမကွန်နူရောက်နေကပလိုက်မင်းနဲ့ခုနပြန်ပြစ်အဆင်ပြေအောင်လို့ငါကူညီနေတယ်ခုလိုတကယ်ပြောတာနော်တကယ်ပြောတာပေါ့ခွာအဲဒါပေမဲ့မင်းနဲ့ငါနဲ့အပေးတခုတော့လောက်ရတယ်ဘလို့အပေးရင်မလဲလို့ပေါ့ဒါအရန်လိုချင်နေတဲ့တလုံးတလုံးအာဘူးတို့အိမ်ရှိအဲ့တလုံးကြီးကိုမင်းရဲ့ချုပ်ပြီးငါ့ကိုပေးနိုင်တယ်မင်းနဲ့ခုနရဲ့ကိစ္စကိုငါပြန်ကူညီဒီတလုံးကြီးယူဖို့ကိစ္စကျွန်တော်ကိစ္စထားကျွန်တော်ရဲ့ကိစ္စကိုကျွန်တော်ဘယ်လိုလုပ်ပေးမှာလဲ။ဟိုညရနဲ့ပေါ့။ဦးလုံးကထူးရောက်လိုက်စမ်းပါ။ဒီမှာလက်ကုန်နိုင်တာပါတယ်နဲ့ပြန်။ဖလေရ။အာမင်းကမဖိုင်မချင်းမှတ်ထား။လက်ကုန်နိုင်တာချာမင်းကွာ။အာ။ဘာကိုရမ်းမသိဘူးတော့။ပြန်ပြောင်းလဲလဲနဲ့။ညောင်မင်းဆောင်နဲ့ဖြစ်နိုင်ညောင်မင်းဆောင်နဲ့ကသူ့ညောင်မင်းကိုစောင့်ရတဲ့ဂျူတီရှိနေတော့ဒီကိုလာနိုင်မှာမဟုတ်ဘူးကိုရော်လေးမြတ်ကြွလာလားမသိဘူးကိုရော်လေးကြွလာတယ်ထင်တယ်ကိုရော်လေးကြွလာတာအဲ့ဒီနဲ့ဟေ့ဖြင်းဖြင်းလုပ်တာမဟုတ်ကွာအနားလိုက်တာအေးပေါ့တော့တော့ကိုယ်လေးပြ ဟဲ့နှက်ကြော်မှာငါ့ကိုမော်ဖူးခွင့်မရှိဘူးဟဲ့ဘလို့အကြောင်းကြောင့်မော်ဖူးခွင့်မရှိတာလဲကိုတော်လေးဖေဟာအေးနင်ကူးွယ်တဲ့နှက်တီတဲ့ငါဟာတကူးအဋ္ဌိပဲပြည့်စုံတဲ့နှက်တို့တနင်တကြမင်းဖြစ်တော်သကိုတကြမင်းဟုတ်တယ်နှက်တို့ရဲ့ကိုရှိန်ကိုဝါကိုလူတွေကမခံနိုင်ရင်ငါလိုတကြမင်းရဲ့ကိုရှိန်ကိုဝါဆိုရင်နှစ်မျက်လုံးဇုံလုံးကန်းလေတော့မယ်အဲ့တော့ခေါင်းကိုငုတ်ထားမျက်စီကိုမှိတ်ထားပြီတော့ဟုတ်ကဲ့မျက်စီလည်းမှိတ်ပြီးပါပြီခေါင်းလည်းငုံပြီးပါပြီအေးတကြားတော့ဘုံမိုးတို့ချုံပြေးပုံတော့မှမလွတ်သားတဲ့အဲ့ဒါနင်ကြားဘူးတယ်မလားကြားဘူးပါလေဖေဟာကြားဘူးပါလေတကြားမီးတပြည့်တော်မရဲ့အိမ်မွေးနဲ့ကိုဒဲအရေးကိစ္စကြောင့်ဆင်းလာရတယ်ဆိုတာအမေရှိတော်မူပါဗျာ။အေးငါရဲ့ဗန္ဓုကပလာညကြောက်ဖြာတင်းနေလို့ငါဆင်းလာရခြင်းဖြစ်တယ်။ညကြောက်ဖြာတင်းနေလို့ဒီညကိုအိတ်လို့မရရင်ဖြင့်တပြည့်တော်မှစိတ်နဲ့မြမှုရဆက်တာပါမယ်ဗျာ။ဟဲ့နိုင်ကတော်မစိတ်နဲ့မြမှုရဆက်တာရအောင်ငါဟာပါလာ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 ဘုံကလာတာမဟုတ်ဘူး။ငါဟာ30ဘုံမှာအမြင့်ဆုံးဘုံမှာအုပ်ချုပ်နေတဲ့နတ်တော်တနင်းတကြမင်းဖြစ်တော်တကူ။ငါဟာတနစ်မှာတခါ
တကြံကြမှာဆင်းခဲ့ပြီမဲ့အခုဘာကြောင့်ဆင်းခဲ့တယ်ဆိုတာနင်းသိသလားမသိလို့ပါဗျာမသိလို့ပါအမင်းရှိတော်မူပါဗျာအေးနင်းရဲ့ဖူးစာဘဟာပိတ်တာကဲ့သို့မျက်နာရှိသောတာတေးကြီးသာဖြစ်တယ်လို့ပြောခဲ့တယ်အဲ့လိုပြောခဲ့ခြင်းဟာမကောင်းဆိုးဝါတရေတပတ်တွေဟာညောင်ပင်စောက်နဲ့ဟန်ဆောင်ပြီးပြောခဲ့ခြင်းဖြစ်တယ်အမားတွေကိုအမှန်ဖြစ်အောင်ငါဆင်းလာရခြင်းဖြစ်တယ်တကြားရင်စင်လောင်းပြီးဖိတ်သိမ့်မြောက်ရမယ်ဆိုရင်နင့်ရဲ့ဖူးစာရှင်အစ်စ်ဟာဘုတ်တဖူးသာဗလာကြီးသာဖြစ်တော့လေတကြားမင်းသားလည်းဗလာကြီးပြန်နဲ့တူနေတယ်လို့ပဲနော်အေးညောင်ပင်စောက်နဲ့အတန်လည်းတာတကြီးအတန်နဲ့တူတယ်လို့ပေါ့နင့်အာယုံမှာခံစားရအောင်အတန်ပြောင်းပြီးပြောနေတာလူစောနဲ့လူစောနဲ့ကဲကဲငါရဲ့ဘုံမိတ်မယ်ရှိရတော်ဝင်သားတို့ငါပြန်ကြွတော်မူမယ်ဥချဥချဥချတကြမင်းမရှိတော့ဘူးဟုတ်သားပဲတာတင်းဆိုရမကောင်းဆိုးဝါမှငါအစိုးရရဲ့တည်တဲ့ဖရားဖရားတကြားကယ်ပြီလို့တကြားကယ်ပြီမကောတာတာရှိကိုသွားဖို့မလို့မလားဟဲ့ဒီနေ့ပို့စရာမလိုတော့ဘူးအဲ့ဒါကိုတီးလို့တာတာကိုယ်တိုင်လာခဲ့တာဒီနေ့မကောအိမ်မှာတာတာနဲ့မမကောနဲ့လက်ဆုံစားကြမလေမျက်နှာချင်းထမင်းမှာဆုံရမယ်ဒါနင်းမဟုတ်ဘူးတာတာမဟုတ်ဘူးအဲ့ဒါဘာလို့လဲလို့媽媽你怎麼樣你告訴我對到家呢他哭孫婆的路來騙你吧我們這樣打的媽來今天你好厲害媽媽姑奴啊媽呢阿杜那姨媽他們來送撒布的對睡了金來洗碗的嘛送沒的到比好厲害媽媽姑奴啊那困覺嘛喏嗯聽沒丟嘛呢拉拉耶捨的我們不理တခေါ်မြလာလာတယ်ကြားလို့မှကောင်းကြသေးလားအရာကတော့ရဲ့အပြောင်းလဲတွေမြန်လာပြီလားမမခွင့်ရဲ့ဟင်အရှင်ဆန်းတော့ဟာဒီကောင်လေးကိုတတ်တာသူအခုတော့နင်းနေငါလေးနဲ့ပြောပြီဒီကောင်ကြတော့လာလာတယ်အပြောင်းလဲတွေပြန်တယ်မမကောတာတေးကြီးမမကောနင်းနာမရတာတေးကြီးလေဟုတ်ပါတယ်ဗျာတာတေးကြီးဆိုမှတော့နင်းကိုစောင်းရှောက်တဲ့နတ်တွေကနတ်ကောင်းနတ်မြတ်တွေဖြစ်ပါအောင်မလားဖြစ်နိုင်ပါလေမကောင်းဆိုးဝါးလေငါ့ကိုလေနတ်ရောင်စောင်းကြောက်တွန်းလားကံကောင်းမေလို့ပေါ့တကြားမင်းကယ်ပြီလို့တကြားမင်းကယ်ပြီလို့ကဲတကြားဝင်းရှုပ်ပြန်မလဲမသိပါဘူး။လာပါမမခွန်းလူရဲသွားကြရအောင်။အိမ်ရောက်လို့ရှိရင်လေအဝတ်တွေရှော့ဖို့ပေးမယ်။ဖို့ဖို့ကျန်းနေလဲတိုက်ပေးမယ်။တိုက်တိုက်ဟင်ဖို့ကြတိုက်ကြဖို့တိုက်ကြတာတေးမင်းစင်စားစားမင်းကုန်မင်းစင်စားလား။ငါတောင်နှက်ဖြစ်သေးတာ။ဒီကောင်တကြားဖြစ်နေတာပဲ။ဟာဟိတ်ကောင်တခိုးဆုံးတခိုးပဲတခိုးနာမင်းလည်းငါတနေ့တွေ့မယ
ตุ้ยบิแม่น่ะเนี่ยตุ้ยบิฮะแม่บ่าชูชูล่ะแม่บ่าชูชูล่ะแหละเฮ้ยๆงามาติ้วแม่มันเลยเห็นบ่ล่ะงามาติ้วแม่มันนี่ล่ะไม่ใช่แหละกว่าไปเพ่นซะกว่าเฮ้ยอ่ะอะล่ะเว้ยกว่าบ่ล่ะอีเนาะอเป็ดเลิกได้รู้ซะอมันเดียวยิงมาซ้ายเอ้อแม่น่ะเนี่ยตุ้ยเอาแม่ ဒီတလုံးကြီးကိုငါဘယ်လိုစမ်းသပ်ရင်ကောင်းမလဲဟုတ်ပြီဖိုးတဲ့ထထိုးကြည့်မယ်ဟာမဖြစ်သေးပါဘူးဒီလောက်ကြီးတဲ့တလုံးထဲကိုလုံးဘယ်နှပါရှာမလဲငုံသွားဖို့ကလည်းပစက်ကမဆန့်လက်စကုံးရအောင်ကလည်းလေးလိုက်တဲ့တလုံးကြီးဟာရှုပ်ပါလေ ဒီအတိုင်းတစ်ထဲမှကင်ထားပြီးတော့စမ်းသပ်ကြည့်မယ်အမေအမေအဖေကိုမြင်လား ตะมี้ตะมี้เอ้อเผ่ก็ไม่เห็นอ่ะตะมี้ใช่เดี๋ยวลงหน้าลงผมอเผ่ตีชาจี้ซ้ําอ่ะพ่นลงไม่อ่ะอเผ่พ่นลงไม่อ่ะฮะดิแต่ลงอ่ะงากูเปี่ยวแต่อเปญจี้แต่ลูกก็တော့เมลงพ่นลงไม่อยากอูแท้โหเปงากูเปี่ยวไปลบออกเผ่ตะมี้ดิมาเนี่ยเราจ้าอ่ะนี่อ๋อเนี่ยไม่จ้าอ่ะนะตะมี้เอ้ย ด้วยจုံซုံกวยลอกได้ตะเมราเวถ้าตะมีนี่ลิ้นนี่มามาเนเกนอะพี่รอคันนาอีสคันจั่วเมียนเนาะเมบะลุงเผยมาแล้วไม่ดีอูดิมาตะมีเนี่ยเราเม็ดเสียเอาเงี้ยดิวนาเรามาชินเล่ขับไปบ่เอาไม่เอาตุ๊ยเยอะจังน่ะโตๆสุดท้องอ๋อสะไลดอกมาสะไลเย็นๆๆๆๆ กูดาอูกูดาอูเอ๊ะมีอะไรจะบอกอะไรที่มาลงไม่ชื่อหรอกเอ๊ะอะไรไม่ชื่อหรอกเบี้ยวบ่เลยฮะอ๋อตัวข้าบ่ไปจกแล้วไม่ติดหรอกชื่อบ่มีหรอกบ่ตอกโหงาเมเนกก็มายิ้มมวยหวยตีชาเพี้ยนซะดิล่ะฮะโหดเด้จกแล้วเมเนกก็มานี่อ๋องตะเบี้ยเนี่ยนะทายเพี้ยนดิล่ะเบี้ยวบ่ได้มีเบี้ยวบ่เลยอ๋อตุลาได้หมูบ่มาเปลี่ยนแต่ตัวล่ะไม่ติดหมูบ่ได้ตัวล่ะเอ๊ะอ๋อหมูเนี่ยป้อมๆบอกล่ะฮ
ုခဲ့ရတဲ့နတာနဲ့ပါ။အေးဂျီမွန်းနဲ့ဒီပြဒီပြဒီပြရ။အမွေပုံမွေးလာပြီ။ဟာမွေးလေမွေး။ရမ်းမွေး။ငါရမ်းမွေးလေဆွလာတာ။ဟာဒီတော့ဒီတော့ဟိုကျွန်တော်တို့ကျေးဇူးဆက်တာနေလို့ပတ်စံထပ်ပြီးပေးမှုလားဟိုင်း။ထပ်ပေးဖို့လာတာမို့ငါငွေတွေငါလာပြိုင်တာ။ထပ်ပေးမလား။ Okay လာပြိုင်ကြ။တော်တော့ကျွန်တော်ကဥပဥသာตาอู้เสบาเด้อเฮาเด้อุบ่าอุตาตาอู้ดอกหม่ำเด้อดาแม่มีบ่ฮู้โหท้านนี่เป็นยัวตาอู้มีนอยัวท้านน่ะเป็นอะล่ะงายัวหมาบี้ลาไปดางาปะสันนี่งาเปียมမတော့မဟုတ်ဗျာတော်တော်လာပေးတဲ့အတိုင်းပဲမယုံရင်ကြီးကြည့်ပါလားမတော့လည်းပြီးတော့ရောင်းတော့ငါပြန်လာမယ်အဲ့လိုမှန်းသိကွာရွှေထည့်အထမ်းမင်းနှစ်ပင်တပင်ခုတ်ပြစ်တယ်ကိုတော့ဟင်းအကျုပ်တို့လေငွေလုံးရောမတွေ့တွေ့အောင်ပြန်ရှာမှကိုဖြစ်မှာဟုတ်ကဲ့အဲ့ဒီငွေလုံးရှိတော့ဘယ်လောက်ကန်ကောင်းလိုက်တယ်အေးလေအုတ်ငွေလုံးလည်းမရှိတော့ချစ်ချစ်ကိုကန်ဆိုးတော့ရပြီသားပတ်စံအခုပြန်ပေးလိုက်ရဟုတ်တယ်အတိငွေလုံးယူသွားတယ်ဆိုတော့ဆက်မှာပွေးပေါက်ပါစေလက်မှာဝဲပေါက်ပါစေခြေထောက်မှာနှင်းမှုပြောပါစေတော့ဝဲကနာပွားလို့အင်တာတွေကဘောမထွက်ရပါစေမိဘဒီလိုအင်တာတွေမထွက်ပါတော့ငါအဲ့ငွေလုံးဘယ်လိုက်ရအောင်ဟုတ်ဟုတ်သားလေအဲ့လောက်မတော်နဲ့တော့နည်းနည်းထွက်
ဘာခဏနေဦးနော်ဘာရေတောင်းဖို့စမ်းကြောင်းထဲမှာရေစဉ်းကပ်လိုက်ဦးမယ်ဘယ်မှမသွားနော်ဘာမလေးကိုဆက်ဖို့ဘဲဦးဥကိုင်းကိုမွေးတာပါလေဆိုကမ်းမဥကန်ဒီမှာဘယ်ရောက်သွားလဲမသိပါဘူးဟာရှိကတာပဲလူရှိဘူးငါထပ်ပြီးစမ်းသပ်ကြည့်ဦးမှာပဲဘဲလေးရေဘဲလေးကကโอ้เปมาบัวนี่ล่ะไม่ติดบ่าวเฮ้กะกะกะดีมาลาอู้ท่าล่ะอู้อะมะเลอะมะเลเฮ้กวยตัวบีเฮ้ช่วยตะเกมาเลโหเสบบ่เบ้อูดิกวยตัวบีခွင်လွတ်တယ်ဆိုတဲ့အကြောင်းဝေဘဲဦးချာပြီးပေးလိုက်တာဟုတ်ကျေးဇူးကြီးလာပါတယ်ရှင်သခင်မလေးရေကျေးဇူးကြီးလာပါတယ်ရှင်ဟုတ်လေတော့ဟဲ့ဘာရှာနေရေးကြည့်တာပျောက်သွားလို့ဟိငါနဲ့ငါမင်းမတည်းအရန်ကိုရေးကြည့်တဲ့ပစ္စည်းပျောက်နေလို့သိကြပြီမင်းနဲ့မင်းမင်းမတည်းရေးကြည့်တာပျောက်တယ်ဆိုရင်နိုင်ငံသားစီစီအကပြဖြစ်ပြမဖြစ်သကောင်စင်းမဖြစ်ဟုတ်တယ်ခေါ့ဘာလိုက်ပဲလဲကွာဟုတ်ပါဘူးမင်းပဲပြောလေမင်းတို့လည်းမင်းတို့အရေးကြီးတယ်ဆိုနိုင်ငံသားစီစီအကပြလည်းအရေးကြီးတာပဲသကောင်စင်းပျောက်လို့ရှိရင်မင်းအဲစင်းတောင်တိုင်လို့ရအောင်တန်ဒီအဲ့တော့ရှိတယ်ကွာဖြစ်နိုင်မှာမလားတောက်ဘူးမင်းပြောတာဟမ်မင်းပြောတယ်အဲ့လောက်ရှိတဲ့ပစ္စည်းပြောက်တာဖြစ်နိုင်မှာမလားလို့ဒါပြောတာလေအဲ့လောက်ရှိတဲ့အတုံးအဲ့လိုအဲ့လိုပျောက်သွားတာဘယ်လိုအဲ့ငွေရောင်မောင်းလားမင်းမင်းမလို့ကြည့်ရငါတိတာမဟုတ်ငါတွေ့တာလေဘလာကြီးကိုယ်တိုင်မင်းတို့အိမ်ထဲကနေအဲ့ငွေရောင်အလုံးကြီးကိုယူသွားတာငါနဲ့ပဲပင်တို့တာဟာအဲ့ဘလာကြီးကူးသွားတာဗောတေးကြတာဗောဒီကောင်တစ်ခုကတည်းကတခုပဲဟာလက်စားလက်နာရှိတယ်ဟိဘလာကြီးတခုကျေးဇူးပဲဗောဟုတ်ခုပစ္စည်းခိုးသွားတဲ့ကောင်ကျေးဇူးတင်ပြီလေဒုက္ခပါဘူးဦးမမကွန်းတို့ဒီလုံးရမမကွန်းတို့ရှိဦးဘယ်လိုလုပ်ပြီးရောက်နေရလဲနတ်တို့ရဲ့အဋ္ဌိပတကူနဲ့မိုးဘွားချပေးလိုက်တာလေတခင်မလေးရွှေမမနဲ့ကမမကွန်းတို့ကိုးခွေဖို့ဆိုပြီးမိုးဘွားနဲ့ချပေးလိုက်တာရှကူလိုက်ရှကူလိုက်ရှကူပြီးရင်ဆူတောင်းဆူတောင်းပြည့်တယ်ဒီလုံးကြီးလည်းမိုးဘွားကြပဲကြနေပါလားဟမ်ဘာပြောလဲဩဒီလုံးကြီးကမိုးဘွားကြလာရဲဆိုတော့တကူကြီးမှာပေါ်လို့တကူကြီးရဲ့တကူကြီးရဲ့ဒီတော့တကူကြီးပြီးတမိုးကြီးရဲ့လုံးကြီးကိုဒီတိုင်းမထားနဲ့လေမမကွန်းကြီးရဲ့ဟာဒီတိုင်းမထားပါဘူးရှင်မမနေလေးရဲ့ရှေ့မှာလေသူတည်းချာချာကိုးခွေထားတာမတွေ့ဘူးလားလို့ကျွန်တော်ကအဲ့ဒါမျိုးပြောတာမဟုတ်ဘူးဒီလောက်တကူကြီးပြီးတမိုးကြီးရဲ့လုံးကြီးသူများခိုးသွားမှာဆိုလို့ကျွန်တော်ကပြောနေတာအဲ့တော့တကူကြီးနဲ့ဥထားလိုက်เอ๊ะละละပြောတာမှန်နေတော့ဟုတ်တယ်နင်းနင်းဟာဒီမွေပြိုင်နေအောင်တားလိုက်မယ်နော你那个秘密比较，我告诉你了，别。
င်ငုံငလို့ခိုးရမလားမတော်စားတာတေးအေးဟဲ့ကြောမင်းအခုဘာသူပြောလဲဆိုမင်းသိပြီဗလားငောင်းငွေလို့ပါလားငါပြန်ပေးမင်းပါလားတက်ကတော့ယူပူချင်းပန်းကြီးနဲ့တော့ပြေးလိုက်တာဟာဟောကွာဟိုအဲ့ဒီမတော်ပါနဲ့အဲ့ဒီမှာအဲ့ဒီငွေမရှိပါဘူးဘာမှလည်းဆိုဟိုဟိုအကြီးရဆရာကြီးဥလုံးရှိပါပါမင်းကငွေလို့ခိုးပြီးဥလုံးရောင်းစားပြန်တာဟဟာငါရောင်းစားရမှုမဟုတ်ဘူးကွာငါရှင်းပြပါမယ်အကြီးရဆရာကြီးဥလုံးကလေမမဂွန်းနုနဲ့ငါနဲ့ကိုအဆင်ပြေအောင်လုပ်ပေးမယ်မင်းတို့အိမ်မှာရှိရဲ့အလုံးကြီးကိုခိုးပေးပါဆိုလို့သူခိုင်းတဲ့နဲ့ငါယူပေးရတာပါကွာဟေ့နေစမ်းပါဦးအဲ့ဒီလုံးကြီးကဘယ်တော့တောင်ဆွမ်းလို့ဒီတော့လူချင်းနေကြရတယ်မင်းမသိပါဘူးကွာပြီပါကွာငါမသိလို့မေးရပါဒီပါအဲ့ဒီလုံးကြီးကလေဟိုးကောင်းငင်ဘွားကနေသူ့လိုလိုငါတို့ဝိုင်းနေရောက်လာအဲ့ဒီလုံးကြီးငါတို့ဆက်တွေ့တဲ့နေ့မှာငါတို့ပြောတယ်နွားရောကုန်ပစ္စည်းရောသူ့လိုလိုအိမ်ကိုပြန်ရောက်လာဟမ်တင်းကိုယာကြည်ပေးမဲ့သူကလည်းအိမ်ပေါ်ရောက်လာပြီးအကုန်လုံးပုံအော်ပြီးပေးသွားတာမင်းလည်းခိုးသွားအဲ့ဒီတင်းယာကြည်ပေးမဲ့သူကလည်းလူမပေးတာပါဆိုပြန်လာယူသွားပြီနွားတွေကတမိုင်းမိုင်းတို့တွေနဲ့ဘာစားမှမစားတော့ဘူးကွာအားလေကွာခင်ဗျအောင်စေခဲ့ဦးရဦးလုံးခင်ဗျအကျုပ်ကသူတော်ငေါ့ဆိုအထူးညွန်နာရနော်လာရက်တစ်ဆက်ကျုပ်စီကခိုးခိုင်းလိုက်တဲ့ငွေလုံးကြီးပေါ်မှာလေပြန်ပေးအားလေအဲ့ဒါလုံးကြီးကစိတ်မကောင်းဖြစ်နေဓာတ်လုံးမဟုတ်ဘူးဗျငွေလုံးကြီးငွေလုံးကြီးခင်ဗျလူကြီးပြီပတိနဲ့မလိမ့်နဲ့တော့ခင်ဗျငါမလိမ့်ပါဘူးကွာအဲ့ဓာတ်လုံးကြီးအခုငါ့ကြီးမှာမရှိတော့ဘူးခင်ဗျကျုပ်စလိမ့်တာပဲဗျအဲ့ဆက်လိမ့်တာ။ငါမလိမ်ဘူးလို့မင်းကပြောနေတယ်ကွာ။အေးဓာတ်ကြီးလေးပါးနဲ့ဖွဲ့စည်းထားတဲ့ဓာတ်လုံးကြီး။ငါရှိရောက်လာတော့။ငါဖို့ထိုးဖို့လုပ်။ဖို့နဲ့မဆန့်ဘူး။ယူချဖို့လုပ်။အစပ်ပေါင်းနဲ့မဆန့်။အဲ့ဒီဓာတ်လုံးကြီးကငါလက်နဲ့ကဲပြီးစမ်းတတ်တော့။ကိုပြောက်သွားတယ်ကွာ။ဟာ။ကျုပ်အဲ့ဒါစိတ်ဝင်စားဘူးဗျာ။အခုကျုပ်ငွေလုံးပေါ်မှာလည်းပြော။အဲ့ဒီကိုပြောက်တဲ့ဓာတ်လုံးကြီးကตุ๊กโกเนี่ยเปี่ยวตั๋วบิอ้าขะเหมะเล่นน่ะเว้ยเปียดาอจี้เล่นน่ะตะแกอจี้โหเล่นน่ะเปียตะแกပြောด่าบะกัวไอ้ฐานลงนี่ง้าเล่แท้ๆแล้วเปี่ยวตั๋วลูไม่ပြောเนี่ยยัวเด็กก็คุยတော့ง้ามีมีไล่แก่ตัวง้ามะแน่ปี้แก่ยะเลยกัวอ้าไม่ยอมอูเปียไม่ยอมขะเหมะบ่ไปไม่ยอมอูเปียขะเหมะบลาอี้โจ้เองอ่ะนี่ไอ้งวยลงนี่โค้งกันแล่กระขะเหมะอจี้ซ่าได้ตาก้อนนี่บ่ห่อတော့อูเปียมึงก็ไอ้นี่โหลไม่ပြောว่ะเนี่ยပြောมาเปียเปียมาเปอะเลกอะลุไม่ใช่ไอ้ไก่ไม่ใช่อ้าๆๆโผยูยูเนี่ยลูဒါလုံးယူဟဲ့မင်းကမပြောနဲ့တော့ခင်ဗျားကျုပ်စီကဒါလုံးလည်းခိုးသေးတယ်သခိုးလူလေမပြောနဲ့လို့ငါပြောပြောနေမင်းမင်းသခိုးလူလေခိုးယူခိုးယူလူလေခိုးယူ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 ဘာကိုတောင်ရဲ့ခိုးလေအတအများကြီးကြည့်ပါလေလေမင်းမဆိုးတယ်ပရိရလားအားနာကိုတောင်ရဲ့မင်းမဘာမှမသိဘူးလေဒီမှာငါတို့အိမ်ကပြောင်းသွားငွေလုံးရောလေပလာကြီးကသူကခိုးခိုင်းလိုက်တာငွေလုံးရောသူစီမာမင်းပါလေသူကခိုးတာအဲခိုးပြန်ပြီးဘာလို့လုံးဟဲ့ဟဲ့ဟဲ့မင်းမရှိမှမရှိတော့ဘူးမရှိမှမရှိတော့ဘူးပြောနေမှာမရှိပါနဲ့ဘာမှလည်းကျုပ်တို့လုံးကြီးမင်းတို့ရှာချင်းချောင်းနဲ့မသွားရှာကြီးချောင်းနဲ့မှာချောင်းနဲ့မှာအေးသွားရှာမယ်သွားရှာမယ်ဒီမှာမတွေ့လို့တော့လေခင်ဗျားခင်ဗျားဖို့တဲ့ထည့်ပြီးဆွဲပြင်မယ်နားလေလားဟုတ်ပြီဟုတ်တယ်ပါပါဘေးသမီးသိချက်တော့ပဲသမီးသိချက်တော့ပဲဘေးအခုတင်းမြင်ခွေးရပါကိုတင်းမြင်ခွေးရတမီးရဲ့ဘဝမှာတမီးရဲ့မျက်ဝန်းထဲမှာတမီးရဲ့နှလုံးသားထဲမှာဘလို့မှဖြောက်ဖြဲ့လို့မရဘူးအရေးမဲတကူလို့ဖြစ်နေပြီအဖေအရေးမဲတကူအရေးထဲမှာမင်းသမီးယူကတမျိုးဒီမှာအဖေမာရောအားလုံးရဲ့မိပါဆိုတာဟုတ်လားဆမ်းမှာမိပါကိုသိအောင်လာခဲ့လားပြန်မယ်အဖေမောင်ကလူဟာမိကျင်လာလေဘာကိစ္စရှိလို့လဲအမေကအိမ်ရောက်နေလဲချင်လို့တဲ့အမကုန်းလူအားလို့ရှင်လာကုလုပ်ပေးပါအောင်တဲ့အနေဦးလေအခုမွန်းလွန်းနေပြီလေဟုတ်နောက်ကမနေ့ကျမငါလာလုပ်ပေးမယ်တက်လာဒါနဲ့ခုနကအမကုန်းလူချောင်းကြည့်နေပါကြီးတဲ့ဟုတ်ဘယ်သူမှရှောင်မပြောအောင်နော်မပြောပါဘူးဘာလို့ပြောမှာဟ
ငွေဘဲဟူကြီးပေါ့အဲ့ဒီငွေဘဲဟူကြောင့်ပြောရမယ်ဆိုရင်အရန်အံ့ဩဖို့ကောင်းတာရှင်သခင်မမမနေကဘိုးဘွားနေငါ့အတွက်ဆိုပြီးချပေးလိုက်တာအဲ့ခိုင်ကြည့်ရအောင်စဉ်းစားလိုက်ပါဗျာနေကြပြီမလားကျွန်တော်လေမကလို့ဒါရတချင်းခွေလားဘယ်ရတဲ့ချင်းကိုရမှာလဲ။ဟေးနတ်ကတော်အိမ်မှာနတ်တချင်းနဲ့ရှိတာ။ဟော။အော်နတ်တချင်းလေလား။အေးခိုင်မဖွင့်နဲ့မဖွင့်နဲ့။ဘာဖြစ်လို့လဲ။ဘာဖြစ်ရမှာလဲ။နတ်တချင်းနိုင်ကြလို့ရှိရင်ငါမနေနိုင်ဘူးရော။ဟောပူလာလား။အေးဖက်ဖက်ရတော့ဖက်။ဘာလဲတော့ပြပါလို့ရရတယ်လေ။ဘူးနေလေဘူးနေလေ။ဘူးနေပြီ။ဖက်နေတော့ယူပါ။ဘာလို့ကလဲ။ဘာလို့ကလဲမယူနဲ့လေ။ဟာငါငါဝယ်ပဲဝီရမယ်။哎妈妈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 妈လောက်ကြည့်ပြီးတော့တော်တော်လေးအကောင်ဆုံးကြည့်ပါပဲဟုတ်ပြီဟုတ်ပြီတေချာလေးလာမယ်တေချာလေးလာမယ်ဟုတ်လို့လားဗလာကြီးမှအဲ့လိုအကျင့်မရှိပါဘူးအာမင်းတဲ့နင်ပါသိလို့လေဗလာကြီးဆိုတော့ကောင်ငငယ်လေးကခြေစောလက်စောရှိတယ်ကောင်ဒီမှာမင်းတဲ့တခိုးဆိုတာလေနင်တို့မြင်မှုထားတဲ့ကတ်တွန်းစောက်ထဲကလူတွေမို့မျက်နှာဖုံးအမဲလေးတတ်ထားတဲ့ကောင်မဟုတ်ဘူးဟာဟာကဲပါတော်ပါတော့ဗလာကြီးကငါမတွေ့မိဘူးမတွေ့လည်းနေငါတို့ဆက်ရှာမှာအခုရွာတော်မိုင်ငါသွားရှာလိုက်အောင်ဟာမရှိတော့ဘူးဟိုလာလေဦးခေါ်ရလဲမသိဘူးအာပွားပြီတာတာရောပွားပြီမနေ့ပါကြရင်သမင်းကြိုင်ပြန်ရောက်ပြီဟာမရတော့ဘူးမိုင်းမရတော့ဘူးဟုတ်တယ်ကိုသားဦးမရတော့ဘူးကျုပ်တို့သိနိုင်တယ်အကုန်လုံးပုတ်ကုန်ပြီရောင်းမုံပြောနေအလကားပိန်တော့ဘယ်သူမှယူချမှာမဟုတ်ဘူးမိမတို့မျိုးငါပြောတာသိနိုင်ပြောတာမဟုတ်နွားတို့ပြောတာနေမကားဖြစ်တဲ့ကောင်မလွဲတော့ဘူးငင်းနေပြီအသက်ငင်းနေပြီကျု
น้วนเลยตีเราไหมฮะล่ะสิ่งเงี้ยบาร์เนาะอะไรจะมาเปล่าบ่ชิวดีเราไม่ด้วยเดี๋ยวชาบาร์ลูสิ่งเงี้ยบาร์เนี่ยดีเราไม่ด้วยไม่ใช่เราจะดูเอ็งมามีเราหนุ่มลำบากตีบ่มีมาเลยปะจ๊ะบุญเนี่ยบาร์เลี้ยงชอบเปล่าเนี่ยเลยกว่ามีมามีตีจ้าสินานะกว่าดีเราหารู้สิยอดอ่ะพระมงคลลูจินเนี่ยตัวไอ้กี้อ่ะพูดถูกเลยอุลตัวดีเราลูจินเราบลายเยอะเสียโคกันเลยเด้งานเลยบีมีเราไม่ชิวน้าพี่อ่ะพี่อ่ะมาซื้อรถเลยนะแม่พี่อ่ะดีตรงนี้ตุ๊สิมาไม่ใช่อ่ะไม่ใช่บุอู้หลงสิมาไม่ใช่บุแม่อ่ะบลูติดาจกตุ๊ตะมี้เข็นป่วนโหดิอโชตะวินยัวไปจะไอ้น้องวินชาไปตุ๊กูเรน้องวินชาไปติลงว่าไม่ตุ๋ยบุตกฮึเอ้อซื้อได้จัวเนี่ยตะกองงอสิมาแล้วชื่ออ่ะแม่กัวซินน่ะแหละฮะกูถามอะไรสิมาไม่ใช่บุตกูอ่ะเลซะละน่ะแหละชื่ออ่ะตุ๊พี่รอจกโหยะโควาแล้วตุ๊เว้ยกูอู้หลงสิอ่ะตะสิ่เปียกกูอ่ะตุ๊ไม่ผิดไหนตุ๊สิมาแล้วไม่ใช่หูกว่าตั้วก็รู้ดิอ่ะพี่ว่าบลายเนี่ยอเมียนเนี่ยไม่ได้แต่ตาดีอยู่งาตั้วชาไข่ไปลงมาไม่ถูกหูเด้บลายสิมาไม่ใช่หูหึลูกจําไม่ตัวอะซึ้งซ่ามาโอ้ตะกองสิมาไม่ใช่มาเปกว่าเก็บมาจ้าบาเลยพี่มาซึ้งซ่าเลยเนี่ยท้องซ่าไหนตอแล้วตั้วก็ตั้วชาจုံแล้วจบแล้วตั้วซ่าส่งกันนี่บ่าวนี่บ่าวเมียไปตั้วชามาหรอท้องซ่าไหนบ่ดอยัวแท้มาลิอัดจ่าราซ่าปี่เด้นี้ติสิบ่ตอกตั้วแม่ตั้วเอ้งาไปก่อมาดอโอ้ต่อบาดออลงชิมะเทนเนี่ยหน้าตัวบ่ต่อเพราะว่าเลยย้อนเนี่ยไปเนี่ยหลบล่ะงาเลยญิโอคาไล่เนี่ยหลอยัวได้ตั๋วไปคนตะลิ้นดีตะลิ้นส่งซ้ําดีไปทีเนี่ยอ่ะอมลีเฮ้เลิกออกมาบ่ถ้างาเยอะเลิกเป้กูวาทนาบาเลิกเนี่ยอ่ะแหละบลาปิติผิดบ่กาวนะแหละพี่ดิงาคู่ญิชิล่ะล่ะเลยอคู่ญิคู่ตองญิโลญิอ่ะโหเสร็จๆดีเสร็จๆตีเลยสรอกตีเนี่ยตีนี่มะล่ะโลแม่เลยลิงก็ไม่อยากว่าตะลิ้นล่ะตะมีซาอะตินล่ะอ๋อไม่ห่มป่าวฮะดิมาโหงาเราไอ้มาลิฮ้อลอกๆชื่อไอ้งวยลงตะลงเปี่ยวตัวโลฮะไอ้นี่งวยลงนี่ชื่อโลชื่อเนี่ยมารุเลยเมียเนี่ยไอ้ย่างสิบวัดตะตาอะคุงวยลงนี่เปี่ยวตัวกระเดะอ่ะตะคุบตะคุดอกขายอกตะฮะอะห่าลิไอ้งวยลงเนี่ยปัดตะตะตะนี้นี่บาเลยเมียนี่ยัวได้มาจ้ามิตะล่ะจ้ามิวบ่ามาไม่จ้ามิวงาบ่ามาจ้ามิล่ะเตจ้าให้ล่ะเฮ้อ๋อเตจ้าบาเลยส่วนนี้มาเฮ้มิตรไม่ตะปะมาถ้าสะตะกินมาเลยอ่ะลิงวยเบ้อเปลี่ยนเบ้อเปลี่ยนเบ้อหุเบ้อหุเด้ไอ้งวยเบ้อว่ะအဲ့လိုကြည့်မယ်။အပလောက်ကြမတော်လို့ရှိတာပေါ့။မသိရင်နေစဉ်းစားကြည့်သားမအောင်ဟဲ့။ငါ့ကိုလေနောက်ဦးမိပြင်ခိုင်းမယ်ဆိုပြီးနောက်တစ်ချိန်နဲ့ဖွင့်ပေးရ။နောက်တစ်ချိန်တန်ကြတော့ငါလေအဲ့ဒီချိန်တန်ကြလို့ရှင်မပူရပဲမနေနိုင်ဘူး။ငါပူနေတော့ချီတဲ့။ငါရေရွှေတစ်ခင်မလေးရဲ့ငွေဘဲကူကိုသူ့ဘခိုးသွားတယ်ပေါ့ကြီး။ငါငွေဘဲကူပြန်ပေး။ဟော။ကြီးရအဲ့ဒါကြောင့်မလို့ကျုံရဲ့ငွေလုံးရောင်းပြောင်းတော့မျက်စိမျက်နှာတွေပြက်နေတာဟုတ်။ကျုံငွေလုံးကြီးပြန်ပေး။နေကြပါဦးဟဲ့နေကြပါဦး။ငါမကူလို့စရာငွေလုံးကြီးကိုလောဘတက်ပြီးယူလာမှန်ပါတယ်။ဒါပေမဲ့ငွေဘဲကပြက်လေ။ကျုံပြုံးလမ်းမတောက်သွားလေ။အမလေးမင်းညမင်း။ဘာရှိတဲ့ကိမလေးတော့စိတ်စိတ်တော့ကောက်ကောက်ပါပဲ။ဘာရှိတဲ့ကိမလေးငွေပဲဟုတ်ပဲရောက်သွားတယ်။အိုးဘယ်ရှိတဲ့ကိမလေးငွေပဲဟုတ်ပါမလဲ။မိုးဘွားချားမင်းရဲ့ဝရစိန်လေးညနဲ့ပြစ်ခွင့်ပြီးရလာတဲ့ဝင်လုံး
ဒီမှာမိတယ်ညီငါဝင်လို့ရအောင်ပြန်ရှာပေးဒါပဲငါဝင်ပေးဖို့ရအောင်ရှာပေးနော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်မတွေ့အောင်ပြန်ရှာပေးပါမယ်အရှင်ပါမင်းကဘာပိတ်တယ်ကျွန်တော်ကတော့ညလက်စရာဒီကိုလာဖြစ်ပါရောနဲ့ဆုံးနဲ့တခွင်းကနေလာပြီးတော့ပြတ်ပါတယ်ပိတ်တယ်ဒီကိုစက်ကူပပါတာပြတ်တာပို့တယ်ဒီကိုလာဒီကိုရောက်လာဒီကိုလာကိုပိတ်တယ်ကြီးကမင်းမင်းကပါလိပြတ်ပါဟေးအင်္ဂလန်ကဘယ်နာသားလေးဟိုက်ရှင်ပါဒီကိုလာကဘာကိုပြမှလဲမင်းစက်ကူပလာတာတဲ့ဟောဒီမှာပိတ်စာလေးပိတ်စာဒီဘက်မှာလည်းဘာမှမရှိဘူးဒီဘက်မှာလည်းဘာမှမရှိဘူးတေချာကြည့်နေတော့ဒီပိတ်စာလေးကိုဟောဒီလုံးကဆိုလို့ရှိရင်ရောနဲ့ဆိုလို့ရှိရင်ဒီနေရာတက်တယ်လည်းပြဟောဒီလုံးကဆိုလို့ရှိရင်ရောနဲ့ဆိုလို့ရှိရင်ဒီနေရာတက်တယ်လည်းပြပါတယ်လေဒီနေရာအောင်အောင်နဲ့ဆင်းရတယ်ဒီလုံးလေးကဆိုရင်ကောင်းတယ်ဘောကစားလာတယ်လုံးလေးနဲ့ဘာလို့ကောင်းတယ်ဘောကစားဒါကောင်းတယ်ဘောကစားတယ်လုံးအဲ့ဒါကောင်းတယ်ဘောကစားတဲ့လုံးမဟုတ်ဘူးကိုယ့်ရဲ့ရောနဲ့ဆိုနေရတယ်ဘယ်ရောဆိုမှဒါကျုပ်ပြတဲ့ငွေလို့ကျတော့ပြန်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 ပြန
ยีนน้องอ่ะดีกว่าดีกว่าลงมากูนุญญนาจี้กาวลงโหลมะหวนอะถ่าโหเปล่าดาหมูกูมะหวนเมญนาเลยตะมันเลยพี่นี่โหลญญนามะก้าวมาล่ะโหลอะถ่าโหเปล่าดาบ่รู้ผิดดาเฮ้นี่มะก้าวนะมะเฮ้นี่มะก้าวมันน่ะพูซันลิอ๋อมะหวนก็อะถ่าแค่ดาบ่ชี้ยาเล่ยาดิเอ้นี่ล่ะโหลซ้านน่ะลิดูว่าเรานี่ก้าวมาเลยก๋วยสึกก็ล้นเลยอ่ะอ๋อมะหวนเอ้ตะต๊อกล้วนเสียมาหมูดาตะต๊ามะหวนอยู่ตะนี่ตะขาซ้างหวนนี่ดาอะเยอ
กูล้อนี่ล่ะช่วยมะม่าเนี่ยไปท่าเลยงวยอูอี้โหล้อนี่ล่ะตูล้อนอูล้อนผิดนี่ล่ะกูตลอดจุมวยเด้อกูมวยแล้วมานี่ยัวกูเล้นนี่ล่ะเว้ยมิเตียนก็รอเปล่าล่ะเว้ยไม่อยากอย่างเปลี่ยนชาไปมั้ยเปียกดออูชาเอตุ้ยตีดออูจายมั้ยเด้อถ้าพี่แม่ไม่มีหน้าอูผิดนี่ล่ะกูอูเลยเอ เชี่ยวเดียตัวพี่รอเลยอาจารย์ยาวลงสิมะมากุนูเชี่ยวเล้งลาแกบากวยมากวนเลยเปียอูฉันต้องปอกขันลูกปอกให้อาจารย์ปอกขันลูกปอกให้พ่อให้ลูกเนี่ยแหละตะตาพ่อเนี่ยมะมากุนูอูฉิลูสิอันนี้กูอูลิอูชาไปบาล่ะเฮ้ดิอูจะน้อชาแม้ตะละอตองนี่ปอกฉันต้องนี่ปอกเล่นเนี่ยเล่นเนี่ยจะน้อไม่รู้ลูกชามาเล่นลูกอ๋อบาเบ้พี่ๆกวยไม่ตื้อๆอย่างชาไปบากวยไอ้อูอูชาลูตื้อเองเล่ จะเท่าจะขาดเล็ดแท้ไหมเอ๊ะบ่รู้เด้อเอ๊ะโอ้มึงจะขาดเล็ดแท้ไหมลูกเปล่าล่ะมากกว่าตะเกียบเปล่าเนาะตะเกียบตะเกียบอะตูดาดาจู้ซาพี่ไม่ตื้อได้เอาชาไหมเฮ้อู้แม่ๆๆกระบามีซ้องเนี่ยดิอะตองเนี่ยเว้ยเปียนๆฉะเท่าเนี่ยเว้ยตัวๆเล่นกินตะโลเล่งงงงามไม่ตื้อๆเอาชาไหมอู้มากกว่าอู้ชาถั่วพี่อู้ชาอู้มาชาชาเอ้าล่ะเว้ยเข้มพี่ ดีอุยงาเล็ดเทอยောက်ลาเดเนี่ยสะอยู่อะตะนี่มาไอ้หมูเปียวหอดตาบ่ดีไดโนเสาร์อุยกูละแท้มาชิเนี่ยอันเนี่ยมาบ่พี่บ่ดิละอันเนี่ยดไนโนเสาร์อุยอยู่บ่ลงผิดสีผิดตาโหอ้าผิดสีบ่งาโจ้ซาดีเลยอ่ะไอ้อุยอยู่ลิมีเนี่ยชู่ละมีมะลองวะงาเยเยซะๆตูเนี่ยควยตาละมากวยกูอ่ะไอ้อุยอ่ะตลอดอัตแปนน่ะอืมถ้าสุอย่างโหอนุกะเนี่ยหลบป่ะล่ะ ไปเลิกเลิกวะเอออยู่ลิลิเบียนหมดเต็มวะไล่มั้ยพี่ลิเบียนหมดนี่ปิดชะไล่มั้ยเกวยมารู้จอมาลิยิงกวยมาไม่ใช่หรอฮะญ่อมารู้ใช่มาบ่ตอโหญ่อยากรู้ใช่ลิลิเบียนหมดเต็มไม่ไล่มั้ยเกวยโหลิยิงกวยเนี่ยโหน้อแล้ววินรู้ยามั้ยไม่ทันรู้อ่ะเนี่ยมาผิดไหนมาวะอืมซุปเปอร์แมนโหลิโนหลุดาโหปิ้งกูหลุดาโหใช่เต้ยก้าวมา ตู้รู้สิไอ้อูอยู่เพชรซี้ไหนมาอีอ่ะโหงาตู้รู้ล้านเนาะขอจริงดิตู้อยู่เนี่ยวีหลูว่ะถ้าสุอย่างนี้ป่าวเรียกเลยขอไล่เหรอ
power ranger ha မပြုတ်ဟိုအေး power ranger ဆိုတာခလေးတွေလေဟာဟိုအဲ့ဒီကောင်လေးကဥဥလေးမပြည့်စည်ပဲနဲ့ဟိုဟိုတို့လူကဆော့လိုက်ဒီလူကဆော့လိုက်နဲ့လုံနေစီအဲ့ဒိုင်နိုဆောဥကြီးက power ဒိုင်နိုဆောအကောင်တွက်လိုက်ပို့ပြီးတော့ဆော့ရတယ်မယ်ဟာအကြံရပြီဟိုအဲ့ဒါဆိုလို့ရှိရင်လေဟိုအာဖရိကလေကပ်ပလီပလင်းကားတွေကလေဒီဥကြီးကိုရွာအစုံက၆ခန်းပေါ့တိချလိုက်မကောင်းလားဟာကေဝေနေ့ကြအရန်ကောင်းနေဟေးနားပြီးရောလာဟုတ်ပါတယ်ဘာကိစ္စရှိကျွန်တော်မိုးလေဝသနဲ့သရပြေတာဥသိဌာနအပါဒီရွာနီးနားတဝိုက်မှာဥက္ကပြန်ပဲ့ကြလာတယ်အလုံးကြီးတစ်လုံးကျသွားတယ်လို့သိရတယ်အဲ့ဒါခဏလို့တွေ့ဟာဟုတ်ပြီကျွန်တော်လို့ရှိတယ်ငွေလုံးတစ်လုံးလုံးရဲ့တစ်ဖက်တော့ကကျွတ်ရောင်ကြာတယ်လားအဲ့ခုမှမလာလာကျွတ်လိုက်ကြာတယ်ဟင်းအဲ့ဒါဒိုင်နိုဆောဦးမဟုတ်ပါဘူးဖိဖိတက်လုံးကြီးပါဟာဘေးကလာတက်လုံးပါမလဲနင်ရှုပ်ရှင်းကားတွေပါကြည့်ဒီလောက်တော့သဘောမပေါက်ဘူးကဲလာလာသွားမြန်မာတော့တော်လို့ပြောင်းလားလာသွားပါလားဟေးဟေးမြို့မြို့ဖိုက်လိုက်တဲ့တမီးဒီတာကြီးလေးပါဘလားရှင်တားလို့ဒီကောင်းလာပေါင်းသမီးကအပိုင်ကြမှာမလို့ပေါ့လေသမီးမိုက်တာမဟုတ်ဘူးသမီးမိုက်တာမဟုတ်အတအမောင်ခုံးလွမ်းနေစိတ်ကြီးဖယ်ရှားဖို့အနှံ့တရားကိုဖော်ထုတ်ဖို့လုံရင်ရောပြောသားမှာလုံရင်ရောပြောသားမှာဒီလုံရင်တော့ပြစ်ဖို့မင်းမင်းမင်းဘယ်လိုပြောလိုက်တယ်ဘယ်လိုပြောလိုက်တယ်ရွှေသခင်မလေးရဲ့ငွေဦးကြီးကိုသွားပြစ်မလို့အမေမေကြာကြာနာဝါမတက်တာမမကောဟဲ့အောင်မင်းအောင်မင်းလက်ထရငွေဦးငေါ့ပေးတာဘာလို့ပေးရအဲ့ဒီငွေဦးကိုငါယူပေးနိုင်လို့ရှိရင်ငါနဲ့မမကွန်းတို့ရွှေလွဲတွဲပြီးပျော်ပွဲဝင်နိုင်ပြီကွာအမင်းနားလဲလားဟမ်ရွှေလွဲတွဲပြီးတော့ပျော်ပွဲဝင်ရအေးလေပျော်ပွဲဝင်ရမှာမဟုတ်တယ်ဝဲဝင်ရမှာတုံးဘာမှလည်းသူတေသနာဘဟုတုတာရှိတယ်ကောင်းတော့ကြာရင်တို့ဦးတို့တို့ဟုတ်တယ်ဟုတ်တယ်မင်းအော်လက်ထက်ရောက်နေတာဘေးအော်ပေးပေးပေးအဲ့ရငါတို့စူတော်လို့ကောင်းကင်ပေါ်ကျလာတယ်ငါတို့ရဲ့ငွေလုံးကြီးငွေလုံးကြီးဟဲ့တာဦးမင်းငါပြောပြပြီနော်အားရတဲ့တန်းကြောင့်ဝဲမပီးကြလာတာပါလို့ဟာမဟုတ်ဘူးမမတ်နေငွေပေးဦးဟဲ့လားချက်ဖို့ငွေလုံးပြီပါဗျာဟုတ်ပါဘူးပါငွေလုံးပါတော့ဟဲ့တာလုံးတိတ်ကြာတော့ပြီးတော့ပြောတခုမှမဟုတ်ဘူးအဲ့ဒါဒိုင်နိုဆောဦးဟဲ့ဒီဒိုင်နိုဆောဦးပြောင်းတစ်ပင်ခွာချမ်းမှာကျမတင်ထားခဲ့တာရှင်ဟုတ်ပါဘူးဒါငါငွေလုံးကြီးပါဟာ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 လာလာကိုကြောင့်ကျမလိုက်လာနေတော့ကျမလိုက်လာနေတော့ပါတော့မင်းအော်လိုက်လာနေဟဲ့လာလာလေးဆိုင်ပါဟဲ့ဆိုင်ပါဟဲ့ဆိုင်ပါလုံးနေငွေလုံးပြန်ပေးပါကွာ။ဟုတ်ပါတယ်မင်းအော်ရဲ့။ကြားမင်းရဝရဆိုင်မိုးချိုးလနဲ့ပြက်ခွလလို့ရှင်းကောင်းကြီးရှက်စိတ်ကောင်းမရှိမကြောက်လားတော့။ပြန်ပေးပါ။သူ့ကိုပြန်ပေးပါမှာ။ပြန်ပေးပါ။ပြန်ပေးပါကွာ။ပြန်ပေးပါကွာ။ပြန်ရဘူး။သမီးအဖေချလေးသူ့ရှင်နေပြန်ယူပေးပါကွာ။ယူဝဲနိုင်အောင်ခဲ။လောကမယူဝဲနိုင်။လူသားတွေအားလုံးဒုက္ခရောက်ဖို့အတွက်သမီးတစ်ချက်ခံပြစ်မခံနိုင်ဘူးခဲ။ဟုတ်ပြီ။မင်းအော်။ငါ့ရှင်ကမာရီငွေဝီကွဲသွားရင်ဒုက္ခရောက်နေတယ်လို့။ပြန်ပေးပါကွာ။ပြန်ပေးပါဟေးမင်းဟဲ့မင်းကလူတွေအောင်းလုံးပြမယ်ဆိုတော့မင်းရဲ့နှုတ်ရက်ကဒါပဲလားကွာဒါပဲအေးကြားရကွာရှာတော့လူကွာဟေးပြောရစီနေခဏလေးဝိုင်းပါညနေဟုတ်ပေါ်ပဲဦးတော့လူတွေအောင်ဒုက္ခပဲတဲ့ဒိုင်နိုဆောဦးကြီးရေညလာလဲကြာပြီ
သူတဲ့ကလေးကတယောက်မှမရဘူးအဲ့ဒါမင်းကြောင့်မလားငါကြောင့်မလားတယောက်ကြောင့်ပဲမိမကြီးဒါကတော့ဘယ်တန်းနိုင်မှာမလဲတော့ကျမတို့ရဲ့အတိတ်ကံကြောင့်ပဲဖြစ်မှာပေါ့လောကကြီးကလည်းမတရားလိုက်တာကွာကလေးမလိုချင်တဲ့လူတွေကြောင့်မွေးလိုက်ကြတာအဲ့တော့တပြွတ်ပြွတ်နဲ့ဟောလိုချင်တဲ့လူကြောင့်လည်းမရကဲပါတော့ဖြစ်မလာသေးတာကိုထိုင်ပြီးညင်းနေစမ်းပါနဲ့မိမဖြစ်မလာသေးတာပဲရှိမယ်မဖြစ်နိုင်ဘူးဆိုတာမရှိဘူးဒီပါငါဆူတောင်းပြမယ်ဆူတောင်းတော့ဘုရားမင်းကြီးဟေးအဲ့ဒီဂျောကဘာအောင်မှာတဲထိုးပြီးရာလုံစားနေတဲ့ကျွန်တော်တို့လင်မယားနှစ်ယောက်အတွက်ကောင်းကင်ဘုံကနေလူဦကြီးချပေးတော်မူပါအမလေးအားလုံးပါ